easy good မလီအေးလိုက်တာချမ်းနေဒီမှာအေးတယ်နည်းနည်းအေးသွားပြီရာအေးပြီဆိုတော့မီးရှည်တဲ့ကျိုင်းတော်မီးရှည်လေးလှုပ်ရှားဖြစ်တာအိမ်မှာကျွန်တော်ကတစ်ခါစားရင်50တာလှုပ်ရှားတာပေါ့50တာလှုပ်ရှားရဲဆိုတော့တပွဲပြီးတပွဲလှုပ်ရှားတာပြင်းလို့ဆိုပြီးအိမ်ကအရွက်တိုက်လိုက်လာတော့မသိဘူးဒီမှာကြည့်ဒီမှာခေါက်ဆွဲစားမယ်လို့ပြောလိုက်တာနဲ့ဒီမှာပကံကြီးနဲ့မကုန်ရင်လည်းကွာရရှာကောင်းပဲဆိုဒါပေမဲ့ရတယ်ကိုအောင်စားမယ်ကုန်ပါတယ်ကိုကတော့အစားခွဲစားတာဒါပေမဲ့အခုသို့တော့ပေါင်းစားမယ်အခုဒီမှာကျိုင်းလုံးမရှိအဲ့ဒါတူအေးတယ်ပြီးတော့စားမယ်ဒီမှာလေးဈေးထဲကအချင်းလေးတွေကောင်းတယ်ဗျာဒီဘက်မှာကျတော့အဲ့အချင်းလေးကဟိုအရင်မြဟိုရောင်းကုန်ပေါ့နော်ရောင်းလိုက်ကုန်လိုက်ဆိုစားတာလက်ဆက်စားလို့ရဒါအချင်းလေးတွေအဲ့တော့ကျိုင်းလုံးမြည်ရှည်ဆိုတော့ဟောဒီမှာအဓိကတော့ဒီမှာကျွန်တော်ကြိုက်တာဒီစီချက်တို့နှမ်းလို့နဲ့တရုတ်နန်းဟိုမစ်လိုက်ပဲပင်ပေါ့တောင်မော်ဒီတာဒီလိုမျိုးမနှက်ဆိုရင်ဒီမွေးငါးတို့အုံတို့ခေါက်ဆွဲတိုးကလည်းအရင်ကစားခဲ့ဘူးတာပေါ့ဒါပေမဲ့တောင်မော်ဒီတာကျတော့လေတမျိုးလေးပေါ့ဒါကျတော့စားလဲခန္ဓာကိုယ်ကမလေးဝါဘူးလေနော်စားလို့တင့်တော်တယ်ပေါ့ရှယ်ပဲဗျာကဲစားပြီဟာကောင်းလေဆိုတော့ဒီထဲမှာပါအဲ့လက်ပံပွင့်နဲ့ချက်ထားတယ်လေအနံ့လေးပေါ့အဲ့အနံ့ရမ်းကောင်းတယ်ဟာတကယ်ပါတောင်မော်ဒီတာသူ့ဇက်ပေါ့ဒီမှာလည်းအေးပိုင်းဆိုတော့အေးတယ်လေအေးတော့ဒီလိုမနက်ကူအဲ့လိုပူလောလေးစားလိုက်ရတာလေးကကောင်းတယ်ရှယ်ပဲမကျင်းလေးတွေကင်းချီကြွိုက်ပဲစားတော့မယ်မကိုနိုင်ငံမှာလောက်လက်ဆက်ထွက်တယ်မကောင်းတယ်ဟိုကလည်းကောင်းတယ်မကောင်းဘူးကောင်းတယ်ဒါပေမဲ့ဒီကောင်းမဲ့အစားများပြတ်တော့နော်ဟိုကတိတ်တော့မစားပြတ်တော့ရန်ကုန်မှာဆိုရင်တော့စားတာပေါ့အဲ့ဒါဒီတပွဲဆိုရင်ပြီးသွားညနေတော့မှပိုက်စားတော့လူနဲ့တော့ကတော့ဒီရှိပဲပါကောင်းတယ်ဗျာအဲ့နိုင်ရုပ်ပြုတ်ရင်မီးကြီးရဲ့သဘောတရားပုံငန်နီးလေသူအရာကအနှစ်ကြလေcoffee လေးတစ်ခါတော့โอเคအဲ့လို
ကျွန်တော်ဆက်ဆွဲလိုက်အောင်မယ်နော်အားလုံး good ကျေးဇူးတင်တယ်လှုပ်ရှားကြပါအိမ်မှာကိုဟာကိုနော်ကိုဟာလှုပ်ရှားကြဒီစေ good အလာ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  good